မော်ရိကန်လာစီမံချက်အနေနဲ့ရန်ကုန်တိုင်းဒေသကြီးတောင်ဝင်းမြို့နယ်မှာရေမြောင်းရှင်းလင်းမှုတွေကိုဆောင်ရွက်ခဲ့တဲ့သတင်းအကြောင်းအရပါရန်ကုန်မြို့တော်စီမံတရားရေးကော်မတီပတ်ဝန်းကျင်ထိန်းသိမ်းရေးနဲ့တန်ရှင်းရေးဌာနနဲ့အင်ဂျင်နီယာဌာနလမ်းတံတားတို့ကနေဦးဆောင်ပြီးတော့မော်ရိကန်လာစီမံချက်တွေအနေနဲ့ရေမြောင်းရှင်းလင်းတဲ့လုပ်ငန်းတွေကိုဇွန်လပထမတစ်ပတ်ကတည်းကစတင်ပြီးလှုပ်ဆောင်နေကြတာဖြစ်ပါတယ်အခုလောက်ဆောင်နေတဲ့အစီအမံချက်ကိုတော့တာမွေမျိုးနယ်ကတာမွေကြီးကကြီးကငယ်ရက်ကွက်အမှတ်အနေနဲ့ဆိုရင်တော့155လမ်းရွှေဟင်းသာလမ်းကနေစိုက်ကဆန်လမ်းကြားအထိကိုရေမြောင်းအမိုက်ဆယ်တဲ့လုပ်ငန်းတွေဒါတွေကိုလောက်ဆောင်ခဲ့တာဖြစ်ပါတယ်။ဒါတွေနဲ့ပတ်သက်ပြီးတော့လည်းရန်ကုန်မြို့တော်စီမံသားရေးကော်မတီကတာမွေရှိသူတို့ရဲ့ပြောကြားမှုတွေကိုဖွင့်ပြလိုက်ပါတယ်ရှင်။ကျွန်တော်တို့ကဒီမိုးရင်းကာလမှာရေကြီးရေရှမ်းမှုမဖြစ်စေရေးအတွက်ဆိုပြီးတော့ကျွန်တော်တို့တန်ရှင်းအောင်ရင်တဲ့နေတန်ရှင်းဌာနကနေပြီးတော့မြို့နယ်စီပင်သာအုပ်ချုပ်ရေးမှုတွေနဲ့ပူးပေါင်းပြီးတော့ကျွန်တော်တို့ဟိုတတ်မှတ်ထားတဲ့ဟိုစီစဉ်လေးတိုင်းပေါ့ဥပမာပြင်မှာဒီနေ့ဆိုရင်တာမွေမှာလုပ်မယ်ဟိုတဖူးနေ့ဆိုရင်ကျွန်တော်တို့တောင်ညွန့်မှာလုပ်မယ်အဲစနေနေ့ဆိုရင်ကျွန်တော်တို့ဘိုးထောင်မှာလုပ်မယ်အဲ့လိုပေါ့ဒီရှက်ယူလေးဆွဲပြီးတော့ကျွန်တော်တို့ဆောင်ရွက်ပါတယ်ဆောင်ရွက်တဲ့နေရာမှာလည်းကျွန်တော်တို့ဒီတန်ရှင်းဌာနကနေပြီးတော့ဝန်ထမ်းရောက်တမြို့နယ်ကို10ဦးနှုတ်နဲ့ဆိုတော့တောင်မခဲမှာရှိတဲ့ဝန်ထမ်းခုမျိုးနယ်ရှိတဲ့နေရာမှာဒလားနယ်စိတ်တို့ဖလာရဲ့ဒီဘက်ကခုနှစ်မျိုးနယ်ကဝန်ထမ်း90ခရိုင်က20ဆိုတော့စုစုပေါင်း90ဦးနဲ့လောက်ဆောင်ရွက်ပါလေမိုးရသည့်ကာလရောက်တိုင်းနှစ်စဉ်ရေကြီးရေရှမ်းနေတဲ့တောင်ဝင်းမျိုးနယ်ကိုပထမဦးစားပေးလှူဆောင်ခဲ့တာပါတောင်ဝင်းမျိုးနယ်ရေမြောင်းရှင်းလင်းမှုကိုတော့တောင်ပိုင်းခရိုင်အတွင်းမှာရှိတယ်ရန်ကုန်မြို့တော်စီပင်သာရေးကော်မတီကတောင်ဝင်းရှိသူတွေနဲ့လူသား90တို့ကမနေ့6နာရီကတည်းကစတင်လှူဆောင်နေတာလည်းဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းရက်ွက်အုပ်ချုပ်ရေးမှုပြီးတော့ရက်ွက်နေပြည်သူတွေရဲ့ပြောကြားမှုတွေအခုလိုပဲဖွင့်ပြပေးလိုက်ရပါတယ်ကဒီကြောက်ပြားတွေကိုသူတို့ဘယ်ဖုန်းနဲ့ဖွင့်တဲ့အချိန်မှာ哦ဒီ၄ဘီအကျဲဟာလား၅ဘီလောက်နဲ့တဲ့မြောင်းအပြည့်ပဲဒီဘလို့ရေတံမှုတွေပါတယ်ညာတွေအမိုက်တွေအဲ့တော့လူတွေကလည်းတုတ်သားပြည်သူအနေနဲ့လည်းကိုယ့်ကိုယ်တော့ထိန်းချောင်းပြုပညာပေါ်တော့လိုတာပေါ့နိ။နော်အမိုက်ပြတဲ့နေပါဆိုလိုတာကသူအမိုက်စီဗင်နေနဲ့လည်းအမိုက်ဘုံနေထိတ်မှထားပြီးတယ်လဲတွေလည်းဒီမှာဆိုဒါကောင်းလောင်းဒီအမိုက်တိုင်းဆင်းနေတော့ဝင်တယ်။ဒါပေမဲ့မလိုလားဖြစ်နေအဲ့လိုတွေဖြစ်တဲ့အခါကျတော့ဒီကဘလို့ပြန်ထိခဲ့ဒီပြည်သူလူတွေပြန်ထိခဲ့တာပဲ။ဒါကသက်ဆိုင်ရာဖွဲ့စည်းတွေကလာလုပ်ပေးလို့သား။အကျေးဇူးတင်ရမှာပါ။ဟောတာတယ်လည်းကောင်းပါလား။အရင်တော့ဆိုရင်ကျွန်တော်ဒီလမ်းကမိုးနေဆိုရင်လမ်းပေါ်မှာပဲရေမြောင်းဖြစ်နေတယ်ရေမြောင်းကြီးကလည်းပိတ်တယ်ဆဲထားကလည်းဆဲလို့လည်းမနိုင်တဲ့ကြောင့်တော့ခက်ခဲတဲ့ပြည်သူလူတွေနေနေရပါရန်ကုန်မြို့တော်စီမံသားရေးကော်မတီကနေမော်ရင်ကာလာစီမံချက်အနေနဲ့ရေမြောင်းရှင်းလင်းတဲ့လုပ်ငန်းတွေကိုအခုဇွန်လအတွင်းမှာပဲတစားမြို့နယ်တွေဖြစ်တဲ့မင်္ဂလာတောင်မြို့နယ်ဘုဒ္ဓထောင်မြို့နယ်ဒီမြို့နယ်တွေမှာပါဆက်လက်လှုပ်ဆောင်သွားဦးမှာဖြစ်တယ်လို့လည်းသိရပါပါရှင်